တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါရစေ။ကျွန်တော်နေ့စာပေမဲ့ Anime ကတော့ The Hidden Dungeon Only I Can Enter ရဲ့ Episode 3နဲ့4ပဲဖြစ်ပါတယ်။ကျောင်းဝင်ခံပတ်ဆံပေးသွင်းပြီးတဲ့နောက်မှာ Noah နဲ့ Emma က Maria လို့ခေါ်တဲ့ကောင်မလေးနဲ့တွေ့ဆုံခဲ့က Noah ကသူ့မမချင်းစာတင့်နေခဲ့မှန်းသတိထားမိခဲ့တယ်။နောက်နေ့ကျောင်းသားတက်တော့ Emma ကခဏလေးအတွင်းမှာပဲယောက်ျားလေးတွေကြားမှာရေပန်းစားလာခဲ့တယ်။ Noah ကတော့အခြေခံလူနန်းစားအဆင့်ပဲရှိလာကြအကုန်လုံးရဲ့လစ်လူရှုခြင်းကိုခံနေရပြီးဘရင်သမီး Maria ကသူ့ကိုစကားလာပြောတော့မှအကုန်လုံးကသူ့ကိုလက်ခံလာကြတယ်။တန်းစားချိန်မှာတော့ကျောင်းသားတွေကို CM Elena Stone ကမိတ်ဆက်ပြီး Buster ဆိုတဲ့စွမ်းအားတစ်ခုကိုတင်ကြပေးတယ်။ Noah ကိုဥမာပေးဖို့ယူချက်ခဲ့ပြီး SK ကိုရအောင်လုပ်နိုင်ရင်သူ့ကိုဆုချမယ်ဆိုပြီးပြောတယ်။ပထမကတော့မရပြီမဲ့ခဏအကြမှာပဲ Noah က Buster ကိုလုပ်နိုင်ခဲ့ပြီးဆီယမကနိုဝဲမျက်နှာပေါ်ထထိုင်ခဲ့ကဆုပေးခဲ့တယ်။နိုဝါဆုရတာကိုကြည့်ပြီးအကြနေတဲ့ယောက်ျားလေးတွေကလည်းဘတ်စတ်ကိုအသေးအံလေးကျင့်ကြတယ်။မာရီယာကနိုဝါကိုသူမနဲ့တူတူလေးကျင့်မဖိတ်ခေါ်ပြီးခဏအကြမှာပဲမာရီယာကနေမကောင်းဖြစ်ပြီးမူလာတာကြောင့်နိုဝါကဂရိတ်ဆစ်နဲ့မာရီယာကိုကြည့်ကချိန်စာကသူမကိုတဖြည်းဖြည်းတန်းနေခဲ့ကြောင်းသိလာခဲ့ရတယ်။အဲဒါကြောင့်နိုဝါကအမ်မာနဲ့အတူအဖွဲ့စည်းရှိသွားပြီးလူလာကိုကူညီတောင်းကြည့်တယ်။လူလာကခဏစဉ်းစားပြီးမာရီယာရဲ့ချိန်စာကိုပယ်ဖျက်ပေးနိုင်တဲ့လူကိုသူသိတယ်ဆိုပြီးပြောပြခဲ့တယ်။ကြောင်းစင်းတော့ဆီယမကနိုဝါကိုနှိပ်ခိုင်းတော့နိုဝါလည်းနှိပ်ပေးလိုက်ပြီးအသက်ဆုံးအားတွေအများကြီးရရှိခဲ့တယ်။လူလာကတော့တငယ်ချင်းရှိတယ်၊ဖျားချောင်းစီသွားပြီးကုညီသွားတောင်းတယ်။နိုဝါကတော့အိုလီဗီယာရှိသွားပြီးမာရီယာရဲ့အခြေအနေကိုရှင်းပြတယ်။အိုလီဗီယာကတော့လူနာဟာနတ်တငယ်တယောက်ဖြစ်မယ်လို့တွေးနေခဲ့ပြီးနိုဝါကအသက်ဆုံးရင်များများရနိုင်မဲ့ဆုံးအားမရှိဘူးလားမေးတော့အိုလီဗီယာက Lucky Letter လို့ခေါ်တဲ့ဆုံးအားကိုပေးခဲ့တယ်။မြို့ထဲပြန်ရောက်တော့နိုဝါကသူ့ရဲ့ဆုံးအားဖြစ်တဲ့ Lucky Letter ကြောင့်ကမာလီရဲ့စကတ်ကိုမြင်ကအသက်ဆုံးအားတွေအများကြီးရရှိခဲ့တယ်။အဲနောက်မှာတော့လူလာနဲ့လူနာကိုတွေ့ကစကားပြောကြတယ်။လူနာကသူမကိုမာရီယာမိသားစုကအရင်ကအကူညီတောင်းဝခဲ့ပြီးမြဲသူမကဘာမှမလုပ်ပေးနိုင်ခဲ့ကြောင်းပြောပြတယ်။နိုဝါကသူ့ရဲ့အစွမ်းနဲ့ကြည့်တော့လူနာရဲ့ချိန်စာပဲဖျက်ပေးတဲ့အစွမ်းကသူမရဲ့တက်တန်းတွေကိုအသုံးပြုနေကြောင်းသိခဲ့ရတယ်။အဲဒါကြောင့်လူနာကိုသူနဲ့နှစ်ယောက်တည်းစကားပြောဖို့ခေါ်သွားပြီးလူနာကသူမရဲ့အမေမာနဲ့ဒီစွမ်းအားတွေအများကြီးသုံးခဲ့တာကြောင်းသိသွားတာဖြစ်ကြောင်းရှင်းပြတယ်။လူနာကထိုင်ရန်ရနေတဲ့ကလေးတစ်ယောက်ကိုကူတာပေးပြီးမာရီယာကိုလည်းသူ့တင်းသေးပဲစီကူတာပေးမယ်ဆိုပြီးဆုံးဖြတ်လိုက်ပြီးမြဲကြောက်နေခဲ့တယ်။နောက်တော့လူလာတို့ကပါစွမ်းအားကြောင်းကိုသိသွားပြီးလူနာကိုဖတ်ခဲ့ကြတယ်။နိုဝါကသူ့ရဲ့အစွမ်းနဲ့လူနာရဲ့အသက်အစာသူမရဲ့ပတ်စံတွေကိုသာရောအောင်လုပ်ပေးနိုင်တယ်ဆိုပြီးပြောပြတယ်။ဒါပေမဲ့အဲ့လိုလုပ်ဖို့ဆိုရင်ပတ်စံရောအသက်စွမ်းအားရောအလုံးလုံးမရှိတာကြောင့်လူလာကပတ်စံရောအသက်စွမ်းအားရောရတဲ့ပြန်ပွဲတစ်ခုကိုဝင်ပြန်မှုပြောပြီးနိုဝါကတော့နာမည်ကြားနိုင်ချက်သိမ်းထနေခဲ့တယ်။ညရောက်တော့ပြန်ပွဲရှိတဲ့နေရာကိုသွားပြီးနိုဝါတယောက်ကတော့ကြောက်လန့်နေခဲ့ကပီဆော4လည်းပြီးဆုံးသွားခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတော့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။